တွားရောက်ချင်းမင်းနဲ့တန်ဃာတော်ရှင်မြတ်အားလုံးကိုတပီးတော်ဒုတိယစွာတစ်ခုကြတော့ပါလေတပီးတော်ကကျမ်းမာရေးကြောင့်အဇူဂျောဆစ်ယောဂါရှိတဲ့အတွက်အစ်စ်ဒီအားလုံးမတန်ပါဘူးသူကောင်းညပူပြီးတော့သွားလို့လာလို့ခက်ခဲပါလေတော့မို့ဒီလိုစကားပြောစင်နဲ့ကြကြရပ်ပြီးတော့မပြောနိုင်ပါဘူး။တောင်းမလို့ဓာတော်များခုလိုထိုင်ပြီးတော့ပြောရတာပြလို့ပါလို့ဒီလာနာမလို့တောင်းမှန်ပါလေ။ဒီလရှင်ဓာလေးဆရာကြီးတို့ကလည်းအောက်မှာထိုင်နေရတာခွင့်လို့ပါလို့တောင်းမှန်ပါလေ။သူတို့မှာစပါးဒီလเซบาทีละရှိပါတယ်ကျွန်တော်မှာ5ပါးပဲရှိပါတယ်5ပါးတော့လုံပါတယ်အဲ့တော့ဟန်ကြလိုက်တာကျွန်တော်တို့ကဒီပေါ်ခုံကလေးတင်ပေးမယ်ကျွန်တော်မဟောရဲပါဘူးတန်ဃာတော်တွေကခွင့်ပြုလဲအဲ့ဒါအာကာရဝဖြစ်ပါတယ်ဒါကြောင့်မို့လို့ဒီလိုလေးထိုင်ပြီးတော့ဟောပြရစေလို့ခွင့်တောင်းတော့ဆရာတော်များကခွင့်ပြုတဲ့အတွက်ဒါစတိုင်ကြပါလေအချို့မြို့တွေဆိုလို့ရှိရင်စင်ကြီးတွေကမြင့်လိုက်တာကျွန်တော်မဟောခင်အောက်ကထိုင်ပြီးတော့ကိုယ့်လက်ရောက်မှကြောက်နေပါလေအဲ့ဒီစင်မောငါဘယ်လိုရောက်အောင်တက်ရမလဲပြီးခဲ့တဲ့နှစ်ကအခုကူမှာဟောတော့အဲ့လိုပဲစင်ကမြင့်တယ်လေကခုနှစ်ထက်ရှိတယ်နှစ်ယောက်ကတွဲရတယ်စင်မောကနှစ်ယောက်ကဆွဲရတယ်နောက်ကနှစ်ယောက်ကတွန်းရတယ်6ယောက်ပေါင်းမှကျွန်တော်စင်မောရောက်တယ်ဟိုးနောက်ကတယောက်ကမနေနိုင်ဘူးလှမ်းអော်ပြောတယ်ဟာဒီစာရေးဆရာလဲတော့တောက်ထားပြီးမူးနေတာပဲတောက်လဲမတောက်လဲရပဲ ਨੇ အဲ့ဒီလိုလဲပြောတာညုံရပါတယ်ကျွန်တော်ចောင်းသားဘုရားမန္တလေးတက်သူចောင်းသားတို့ကတော့ပေါ်လုံးလက်ရွေးစင်ပါပဲပေါ်လုံးကန်ကောင်းပါလေအခုတော့ဘူစီပေါင်းတောင်မကန်နိုင်ပါဘူးကျွန်တော်မှတ်မိပါတယ်မလေးတက်သူចောင်းသားတို့ကဝါဆိုလာပြည့်နေ့မှာမန္တလေးတောင်ကိုပြေးတက်တယ်လေကားတစ်ထစ်ကျော်ခုံပြန်ကျော်လွှတ်တက်တယ်ဟိုးရှေ့ကောင်မလေးတွေကိုမှီအောင်လိုက်ထားပါအခုတော့မလိုက်နိုင်တော့ပါဘူးလိုက်ချင်စိတ်လဲမရှိတော့ပါဘူး။ဟိုသူများကိုနှိမ့်ဆက်ညှဉ်းပန်းရင်အဲ့လိုမတန်မစွမ်းဖြစ်တယ်တဲ့။ကျွန်တော်ဒီဘုရားတော့သူများကိုနှိမ့်ဆက်တာမရှိပါဘူး။နှိမ့်ဆက်ညှဉ်းပန်းတယ်လို့ကြားရင်လဲဆက်ဆုပ်ယုံမုန်းပါတယ်။သို့တော့အတိတ်ဘုရားတခုတုန်းကတော့တော်တော်ပြင်းငယ်ပုံရပါတယ်။အဲ့ဒီဝကျွေးတွေပေးဆက်နေရတယ်ဝတ်ကျွေးရှင်ပေးရမှာပဲလက်ဒီဆရာတော်ဖခင်ကြီးကအိမ်တိန်ကဆွန်းစားပင့်တယ်တဲ့ဆွန်းသွားပြီးတော့ဖုံးပေးတာပေါ့ဆွန်းဖုံးပေးပြီးတော့အိမ်ကပြန်ထွက်มาအိမ်အဝင်ချွတ်ထားခဲ့တဲ့လက်ဒီဆရာတော်ဖခင်ကြီးရဲ့ဖက်နှက်ကပျောက်သွားတယ်ကျန်တဲ့တန်ဃာတွေကတော့ကိုယ်ဖက်နှက်ကလေးကိုစီးကြွသွားလက်ဒီဆရာတော်ကြီးကသူချွတ်ထားတဲ့ဖက်နှက်နေရာကလေးအငြိသာကြည်နေပါတယ်တဲ့အလှရှင်ကစိတ်မကောင်းဘူးအရှင်ဘုရားဖနက်ကိုနှမျောမနေပါနဲ့တပည့်တော်အသက်ဝယ်လူပါမယ်လို့ပြောတယ်ဒါဒီဆရာတော်ကြီးကပြန်ပြောတယ်ဖနက်ကိုနှမျောလို့မဟုတ်ပါဘူးတဲ့ဟိုးဒိတ်ဒီဘုရားမလဲဒီဆရာတော်ဖြစ်မဲ့ပုဂ္ဂိုလ်ကဟိုးဒိတ်ဘုရားတခုမှသူများဖနက်ခိုးခဲ့မိတာရှက်လို့ပါကျွန်တော်တို့ကောင်းမှုတွေပြုရင်ကောင်းမှုကံထက်ချက်လိုက်နေတာပါပဲမကောင်းမှုပြုရင်မကောင်းတဲ့ကံတွေအကျိုးပေးချိန်တိုင်အကျိုးပေးတာပါပဲမြည်သည့်ကံမှအဟောသည့်ကံဖြစ်သွားတာမရှိပါဘူးအကျိုးပေးချိန်မတန်သေးရင်မပေးတာပါပဲမဖို့နိဗ္ဗာန်ရမှအဲ့ဒီကောင်းမှုကံရောမကောင်းမှုကံရောအားလုံးအဟောသည့်ကံဖြစ်ပါတယ်ကျောင်းမြတ်ဘုရားကမကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားအဲ့ဒါ
ကျွန်တော်ကပြောတာကတော့ဘက်ထရီမီးကြောင်းလေးအောက်လင်းတက်မီးကလေးအဲ့လိုလေးထုံးမှုပြောချင်တာပါသို့သော်နောက်မကြာပါဘူးပြန်လာကြရပါပြီဆရာကြွားပါကြွားပါကျွန်တော်တို့ခေါ်သွားပါတယ်ခမ်းမကြီးပြဇက်ယုံလိုကြီးပဲအဲ့ဒီထဲမှာဟိုကောမဒီကလည်းအိတ်မရှိဘူးလားချွေးတာလားမသိပါဘူးပြကျွန်တော်ကပြိတ္တကတရောက်မှမမြင်ရပါဘူးလိုင်ကူမဲမဲကြီးကိုကြည့်ပြီးတော့ဟောနေရတယ်ရည်သံကြားရင်အားရှိပါတယ်ဟောလူတွေရှိတယ
ကျွန်တော်တရားမှသူဆရာမယူတာဟန်ကြလိုက်တာအခုနှစ်20ကျော်ပါပြီကိုလင်းလင်းကနှစ်တိုင်းစီဘုံနေပို့ပါတယ်တွေ့ကြည့်ရင်ကျွန်တော်ဟိုတုန်းကယူရင်3000ပေးရမယ်သူပြီးအောင်လုပ်ပေးမယ်ပြောပါတယ်အဲ့တော့3000ကနည်းတဲ့ငွေမဟုတ်ဘူးကျွန်တော်ပြောတော့အော်မင်းကလည်းကွာအဲ့ဒီရုံးချုပ်ကလက်မှတ်ထိုးတဲ့လူနဲ့မင်းနဲ့တိလို့ရှိရင်တပြားမှပေးစရာမလိုဘူးကွာဟိုကျွန်တော်မှမသိပဲအဲ့လိုပြောပါတယ်
Myanmar Savare. And was ya go on Yabia beat that song near my Anna look. Cordovare. Eddie Camare go yop. And was ya go on Yabia to the beat that good duia vare. General ye dredgida alo, Sally of Shibare. And all on loo. Eddie Sally of the General Chana, my baby, I hope you care. General Yamalu Hovari. General Matiolu, the Loma, Madame Dave. How can I tell you the deal, Sally of Galemiamasa got the Loma Mandiva? John sees the lady, Nelu Babe, the Nabo Don Gongman. General Nene, Hobby, and General Bill Payari, he was a Gabios and Lene. General Science, and you might be a daughter, and I out. Tioga, English, you come on your day to England, my Johnny Bude. A kuna, General Yamalu Horau, and Yamasa Isiaga, English, you bother Bianbi Hoyare. Eddie Tila Dio de Bahama Mandiwal. Through English, I never. Piro my Yamasa is here, Bill would tap her like. A Kumenta Gaduga, English, Bamoka, Mr. Yane. What is a Gabios and Yola Bido? A Kuna Yamasa is here, English, but that Biana would do it. Dio Lu tap Bianyare. Don't say Bianyavare. The noise is here to call out Bio and Nota Kuna Manila Jama, ye than 20. You are a arm, Shibau. Perom and Jimalelu, Yingu Moni Rabbit. Elule Hogaya by it. Dima could be a cuido. Ashida, bo. Hello. Layada Kizen, Alum Saza Yaya, Simpia Bari. Then the dog in a room. Mons would have you idea, pay debia. Shooty or not. Air gun basnet, Laya made it. Two yellows in Hubaku, lay my lauder, Sangesia made it. Oh, lay my lauder, Yavare, Genorua, Nyaluere, like Chenago. Then a few yellow air gumbas boys, same like Danet, Sangeri Labi, Juni Jabar, and Yajibe. Then no Sangerism or quartime meters, we may puma see that Missway Dioga, land do it, Dwari. Say, I bear Dwamalu let it, or meet it. Or Mongo Dwamalu Balu, Chualu Adida, Bo, Away Giban Ori, General Lula Lobi, Biambiola Bari, Mawe Babu, Lay My Neval, Chualu a Gonka Biad, Macabu Nori, Say My Jolly Mare, the Gay Cordora, Salim, my Shibare, Sangasia, a Penego Jane Lubabe. Jono sangka si dia kong leh, deh deh bu lebiya. Jono kong a tu kong mau jual. Hanja barai siap mingguin sian apa. Eri kong leh u jono meji. Mena meja berdurung sura, lalu le. Oh tu nama ya leh demi obah. Eri lalu u jono ngaji ulu tu bawa tapi lo. Di kong kau deh ni yang payah. Ma payin jono biu jam apa. Now the Oga Yoshin Menda, two mom, yeah. Two moms and Sangazida Gonglia, Baby Baba, Naguinaline, two mom, and a two model, Dean Young Pellu. Now the Badavia, Chunu, Digongaro Gamagamu, two Sangazida Gong, Mamma Dodoji, Digong Pellu Mayau, but only a kind like Noah, and Ojina, Biojazi, as you digong jam, I mean. Adilu. Lay of your worry, Wagaya Bade. You know, Sayas Hari Savu Bellu Yedo, you know, Biome Gongs and Galene Sabiad. Boa ma, sa, sa ma, boa. The Boa Emma do it a dujuni with Genoru Sayjada Babe. Walia Lalia, do it by Dau, Gongjan Lule Koya Bade, man not do it, Jung Mabe. ไอ้ละกะเลนี่กูจนเราเย็ดแต่สายิจินอัตตปัญญาอนุปัญญาเนี่ยสาตะบุพันธิจาระบาเปคุณหลอบอกไว้ตวายเลยจนเราสายิสยาริยะบาดิตะคาတော့โหแท่ญาชวยบัวไผ่ลุตั้วฮ้อยะญัตนี่ใบจะอานี่บาดิ 3 นาทีหลอกสิอ๋อจนเราคุณหลออานี่มั้ยซา 12 ยัวกูไล่ปูบาล่ะ 12 ไมล์ละวี้
ဖြစ်ဖို့သားတွေကမေးတယ်ဆရာကြီးကဘာလို့ချင်လို့လဲတဲ့အဲ့ဒီလှတော်သားတွေကစကားပြောရင်အလင်းသားတွေနဲ့ပြောတယ်ဗျဥပမာအလင်းသားတဲ့နှိုင်းရှင်ပြတယ်အတိတ်တရားဝုဒီအလင်းသားအကြီးအကျယ်ကြီးတွေချက်ကားပြောတယ်ဝင်ကဝုဒီအလင်းသားဒဲမပြောဘူးတကွက်ကျော်သွယ်ကဝိုက်ခါပြောတယ်အဲ့ဒါတွေကျွန်တော်ကမန္တလေးတက္ကသိုလ်မှာမြန်မာစာနဲ့ပွဲရတော့ သင်ငယ်ရပါတယ်သိပါတယ်တတ်ပါတယ်ဒီလှတော်သားတွေကဘယ်သွားသင်ပြီးတော့တတ်နေကြတော့ဟုတ်ရောဟုတ်လို့လားတန်တရာရှိတယ်ဒါကြောင့်မို့လို့ကျုံတို့လှတော်ကိုသွားပြီးတော့လှတော်သားတွေနဲ့အရှင်လက်လက်နားထောင်ကြည့်ခြင်းနဲ့လိုက်ပို့တယ်ဘင်ကားကလေးနဲ့လှတော်ရွာရောက်လမ်းဆောင်မှာကားကလေးကိုရက်လိုက်ဟိုးရှေ့ကလူတယောက်စူပါကတ်ဆိုင်ကယ်ကလေးစီးလို့ဖြေဖို့သားကမြင်းနဲ့ ကိုကျော်မြင့်လာအောင်လာအောင်လမ်းခေါ်ပါလေကိုကျော်မြင့်ဆိုတဲ့လာတော်သားဆိုင်ကယ်ကလေးဖြည်းဖြည်းလှိမ့်လာတယ်ကျွန်တော်ထိုင်းနေတဲ့ကားပရင်းပေါက်ပေးမှာတဲ့တဲ့ရက်ပါဖြေဖို့သားကပြောတယ်ဒီမှာကွာရန်ကုန်ကလာတဲ့စာရေးဆရာကြီးတွေမင်းတို့လာတော်သားနဲ့စကားပြောကြည့်ခြင်းလို့အဲ့လိုလဲပြောလိုက်ရောကိုကျော်မြင့်ကကျွန်တော်အကြည့်ပြီးပြောပါလေရပါတယ်တဲ့ဆရာကြီးတို့ကျွန်တော်တို့နဲ့တွေ့ရင်တော
ဘာမှန်းကိုမသိဘူးကျွန်တော်။အော်ဘာဖြစ်လို့ရုံးလို့မေးရတယ်။သူကထဲမပြောဘူးလေ။အကွက်ကြော်နေပြောထားတယ်။ဘာဖြစ်လို့ရုံးလို့မေးတော့ဆရာကြီးစဉ်းစားကြည့်လေတဲ့။သွားဆရာဝန်နဲ့တွေ့ရင်ပါဇက်ကိုဖျဲမပြရဘူးလားတဲ့။အော်ပြရတာပေါ့ဒါမှသွားမြင်ကုလို့ရမှာပေါ့။အဲ့လိုပဲလေကျွန်တော်တို့နဲ့တွေ့ရင်ကျွန်တော်တို့ကရည်စရာတွေပြောတော့ဆရာကြီးကရည်ရင်ပါဇက်ဖျဲပြရအောင်မယ်။သွားဆရာဝန်
အဲ့ဒါနဲ့ကျွန်တော်သူ့ကိုမိတ်ဆက်ပြီးတယ်ဟိုးမော်တော်ကားရှေ့ကမ်းမှာထိုင်းနေတာစာရေးဆရာကြီးအီကြာကွေးပါပဲအဲ့လိုလဲပြောလိုက်ရောလာတော့ဆချင်းထွက်လာတယ်ဟာဆရာကြီးနာမည်ကလည်းကောင်းလာကြီးလာတယ်မနေ့လေးလို့လက်ဖေးဆိုင်သွားမုံဘိုးမကုန်တော့ကိုယ်နာမည်နဲ့ကိုတို့မြည်လိုက်ရုံပဲနိုင်ငံကျော်ဟာသာစာရေးဆရာအီကြာကွေးလှုပ်တော့မလှုပ်လိုက်နိုင် ငုတ်တုတ်ပဲကျွန်တော်ကိုယ်ကြီးခံရပြီလားကွာခံရရဲကွာအေးကိုယ့်ရဲ့တာလို့ခံရရတာသဘောကျတယ်ဗျာလာပါဗျာလက်ဖေးဆိုင်သွားပြီးတော့စကားပြောရအောင်လက်ဖေးတော်ရင်စကားပြောကြလာတော့သားချောက်ရောက်နဲ့ကျွန်တော်တို့စာရေးဆရာ၃ရောက်နဲ့တကယ်တော့သူတို့ပြောတာပါကျွန်တော်တို့ကနားပဲထောင်နေရတယ်သူတို့ပြောတဲ့စကားလေးတွေနားထောင်ကြည့်ပါစပိန်တာယာပါလိုက်ပုံမြန်တဲ့ သပင်ညှက်ဆိုင်ရှေ့တုံဖြတ်မစီရဲဘူးတဲ့။ဟောဘာဖြစ်လို့တော့။သပင်ငုတ်တူလေးနဲ့တွေ့ရင်ပောက်သွားလိမ့်မယ်။အဲ့ဒါအတိတ်တရားဝုဒ်ကြီးအလင်းကားဗျ။အကြည့်ကျက်ချက်ပြောတယ်။အလှူမှာကျွေးတဲ့ငချောက်ငန်လိုက်ပုံမြန်ဆရာကြီးရေ။မူးမြက်ကံပေးမေးတင်နေရတယ်။ဟောဘာဖြစ်လို့တော့ကျွန်တော်မေးကြည့်နေရတာပဲ။ငချောက်က เงินล้นอาจี้တော့เยตะอ้างงัดလို့เยโอ้สินခဏခဏမသွားနိုင်တော့ဘူးဆရာကြီးရေမူးမြက်ကံပေးမေးတင်ပြီးအော်တော်မစ်တစ်တောက်နေရစကားတခွန်းတဲနဲ့အလင်္ကာနှစ်မျိုးဖြစ်တယ်ဗျအတိတ်တရားဝုဒ္ဓိအလင်္ကာဖြစ်တယ်ဝင်္ကာဝုဒ္ဓိအလင်္ကာဖြစ်စစ်เจ้าကြီးငါးเจ้าเนี่ยမျိုးဘောကအရာရှိကြီးတွေပေါ့ဆရာကြီးဟာညွန်းနေအုပ်ချုပ်ရေးမှုလုံကြုံရေးမှုလိုမျိုးမှုဆက်ရဲပေါ့เนาะ ပညာရေးမှုကျမ်းမာရေးမှုစိုက်ပျိုးရေးအရာရှိကျွန်တော်တို့လှတော့ကိုဆင့်လာတယ်ခမညနေခင်တဏှာကြီးလောက်ရောက်လာတော့အတော်စားလာပုံကြပါတယ်ကျွန်တော်တို့ကပြောင်းမှုပြုတ်တွေချကျွေးတာစားလိုက်ကြတာဘာကြပြိုင်မှုတ်တာကြနေတာပဲအဲ့ဒါဥပမာအလင်္ကာဗျသူတို့ဥပမာပေးရသိလွယ်တာပဲเนาะခက်ရခက်စစ်မဟုတ်ဘူး သူတို့ပတ်ဝန်းကျင်သူတို့မြင်မှုတာလေးနဲ့ပေးလိုက်တာနားထောင်ရတဲ့လူကမျက်စီထဲကိုမြင်ရောလာတယ်ဘယ်လိုမျက်စားနေကြမလဲပေါ်လွင်ထင်ရှားတယ်ဗျလာတော့သားကစဘာတိုင်သွားပြီးတော့စဘာရောက်နေတယ်ဒိုင်မှုကငွေရပြေစာမှာလက်မှတ်ထိုးပေးလိုက်သူများအတူထိုးလို့မရအောင်ရှုပ်ရှက်ခတ်ချလိုက်ဒင်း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 လာတော့သားလှမ်းကြည့်ပြီးတော့
Look, when they run this here, yeah, the BSC means so, yeah, like beat of it. Did it show that on Machine of our? You know what? The Vojari, oh, come here, you are like that, no. Era, show Jari, we're at the lad. Me, Mario, we're at the lad. La Roda Yoga, you're it. Oh, you're at the Bosia, yeah. ကျွန်တော်ကကျွန်တော်မိမနဲ့ညံဖြစ်တော့ချိန်မောင်းပြောလိုက်တာတဲ့မင်းငါဘာကောင်မှတ်ငါတို့ယောက်ျားဆိုတာလေကား၃ဒစ်ဆင်းလူပြောဖြစ်တယ်กว่าလို့ပြောလိုက်တာတဲ့ကျွန်တော်မိမချက်ချင်းပြန်ပြောတယ်ရှင်ရမလေကား၃ဒစ်ဆင်းနေရဦးမဲတဲ့ကျွန်မတစ်ထက်မှဆင်းစရာမလိုဘူးအိမ်ပရင်းမောက်ကိုဖွင့်ပြီးလက်ရခေါ်လိုက်ရင်အပြိုဖြစ်တယ်တဲ့ဒါမျိုးသမီးတွေမှတ်ထားဖို့ကောင်းပါလေ ไอ้หลูอ่ะเสร็จเปียวได้เลยเปียเสียยี้เด้จนไม่มาไอ้หลูเปียไปแล้วเนี่ยอ่ะซะพี่แล้วนอกสุจนเราเลยเมียเนเน่หลอกสกาเมียเองไอ้หน้ากองนี่เบ้มันไม่ตั้วတော့บ่าวตะเถินบอกกูส่งจี้นี่จ้ะมาอ๋อเค้าเหมียวรู้เนี่ยเปียว่าล่ะเลยยี้เนี่ยล่ะเว้ยเนาะลูกไอ้หลูเปียเราหล่าร้อตาเดียวก็หุ๊ดเด้เสียยี้ ကျွန်တော်တို့ကကိုချင်းချင်းလဲအဲ့လိုပြောပြီးတော့ยีနေတာပဲခမရยีနေတော့ကျမ်းပါတယ်တဲ့ဆေးရုံဆေးကန်းမတော့ရဘူးတဲ့လာတော့သားတွေသိတယ်ဗျရဲချင်းဒီစိတ်ဖိစီးမှုကိုရော့ပါတယ်ကျမ်းမာကြီးကိုထောက်ကူဖြစ်တယ်လို့နားလေတယ်ကျွန်တော်တို့စီကိုဆရာဝန်တွေပါတယ်ရောက်လာရင်မပျော်ဘူးခမရဘယ်ပျော်မလဲကျွန်တော်တို့ကကိုချင်းချင်းပြောပြီးတော့ยีနေတာသူ့စီဘယ်သူမှမတော့ရဘူး ဆရာဝန်တယောက်တော့ရောက်လာတယ်ခမရသူရောက်လာပြီးသုံးရက်လောက်နေတော့လူနာတယောက်ဆေးသွားထိုးရသေသွားတယ်ခမရနင်းလေဒါမတော်တဆဖြစ်တတ်ပါရဲ့တဲ့ပြဿနာမရှိပါဘူးတဲ့နောက်ခုနှစ်ရက်လောက်နေတော့နောက်တယောက်သွားထိုးပြန်နေဆရာကြီးရဲ့သေတာပဲခမရနင်းလေကာယမတော်ရင်နှစ်ယောက်လောက်ကလည်းစက်တိုက်ဖြစ်ကောင်းဖြစ်နိုင်တာပဲကျွန်တော်တို့ပြဿနာမလုပ်ပါဘူးတဲ့ဆေးထိုးရမှာတော့ကြောက်သွားတယ်ခမရ တလားလောက်ရှိတော့တယောက်ကမလွဲ့တာမဆောင်တာသွားထိုးရပြန်နေတည်ရပါပဲအင်းလေဒါကြတော့လေနည်းနည်းများသွားပြီဒါနဲ့ကျွန်တော်တို့အထက်ကိုတိုင်စာပို့လိုက်တယ်တဲ့ဘယ်လိုတိုင်နှုံးဆိုတော့ဒီဆရာဝန်ကိုမြန်မြန်ပြောင်းရင်လေပြောင်းပေးပါတဲ့ပြောင်းမပေးနိုင်ရင်လေသင်္ချိုင်းကုန်းကိုချဲ့ပေးပါတဲ့ ဟုတ်တော့ဟုတ်တာပဲလေအဲ့လောက်သေးရင်လည်းချက်ဖို့လို့မှာကျွန်တော်မေးကြည့်အဲ့ဆရာဝန်ပြောင်းသွားလာပြဆိုပြောင်းသွားတာပေါ့ဆရာကြီးဟာသင်္ချိုင်းကုန်းချက်ရတာခက်တယ်လေတဲ့ကျွန်တော်သူတို့နဲ့ပြောရင်းနဲ့ဘေးပတ်ဝန်းကျင်ကြည့်တော့သစ်ပင်လေးတွေကစိမ့်စိမ့်ဆူဆူလက်ွက်ထဲမှာရေကလေးတွေကဖွေးလို့ဩကျွန်တော်ကလှတော့ဆိုတော့အညာဒေသပူပြင်း၆သွေးမှတ်နေတာအခုမြင်ရတော့ရေပေါ်ပုံရတယ်နော် အဲ့လိုပြောတော့လှတော်သားတွေသဘောကျတယ်သူတို့ရွာကိုချီးမွမ်းတာကိုအဲ့ဒီမှာလှတော်သားတယောက်ကပြောတယ်ဩဆရာကြီးကလည်းရေပေါ်ချက်ကတော့ကျက်တအုံးမှာနှစ်ခါရဲ့ရေထွက်တယ်ဆရာရဲ့ကျက်တောင်ရွေးချယ်မှုရှိတယ်နော်ကျက်တအုံးမှာနော်သိသဘောကျတယ်ကျွန်တော်လည်းတော်သားသိတယ်ကျက်ဖကအကောင်ကြီးတယ်ခြေထောက်တုပ်တွေရက်တာမတန်ဘူးဒီကောင်ကပုံငေးဒီမော့ကျက်မှာပဲလိုက်ကြည့်နေတာကျက်တအုံးမှာကကြတော့သားသမီးစောနဲ
ထွက်လာတဲ့ရေကလည်းဘာကောင်းတယ်လဲမမင်းနဲ့ဆရာကြီးစပါကလင်မဲတဲ့ချိုးနေတယ်တဲ့သူ့ရွာသူ့တော့ကြွားတယ်ကျွန်တော်တို့နဲ့တော့နှီးပါရဲ့တဲ့ဝက်လက်မြုပ်ရှစ်မိုင်လောက်ပဲဝေးတယ်မတူဘူးခင်ဗျာသူ့ကြရေရှားတယ်တဲ့အဝီစီတွင်းဆိုတဲ့အတိုင်းပဲတဲ့ဟိုးအောက်ဒေဝရငယ်ရိပ်ပုံတူရတယ်အဝီစီရောက်သွားဖက်လာတဲ့ကြီးကလည်းဘာငန်တယ်လဲမမင်းနဲ့ဆရာကြီးအတို့မြုပ်တာရှာထားပြီးတော့ငန်ပြာကြီးချက်เสียမလိုဘူးကျွန်တော်ကကြီးတော့ကျွန်တော်နဲ့တူထိုင်နေတဲ့ရွှေဘုရားကလည်းရောနှောကြီးတာပေါ့အဲ့ဒါကိုလှတော်သားတယောက်ကသတိထားမိသွားတယ်အန်ဆရာကြီးတဲ့အဲ့ရွှေဘုရားကြီးကြောင့်ပြောရအောင်မဲတဲ့ဟိုလူတွန့်သွားတယ်ဗျကျွန်တော်အားပေးတယ်ပြောပါပြောပါလို့
I should as a kind of a long time, General Laro, Motoka in a Chadwari, come yet. Yagona is an Aija, a Laro Chapian. Turo Palun, nine and Nisuin. Saji, Tiwalo, Tiama Ilumia, Popo Gunyani Rabe, General Di Babi, Mesiam Lubabu, Shibudari Bolon, nine lavi qua. Turo Shon and Yajino, Saji, Pechain Yanduaman, Gumadilia Babu, General Tenere. Larom Yokin, the main look there. Motoka, you turn to Ajara Tene. Do move your head, you know. She will that Mienna, Arabia. And I will allow that yoga. Three time you be any, delude paribia. Say, yeah, do me, the Biora, General Laroa, Gonil, and Macoma. She ain't doing up and look there down Bamataya. ကျေဘူးသားလဲကျေနပ်သွားပါတယ်အဲ့တော့အဲ့ဒါလေးတွေပြကျွန်တော်ကကိုယ်တိုင်းသွားကိုယ်တို့ဂျုံယုံရပြီဒါလေးကိုကျွန်တော်လာတော့သားနှစ်စကားအလင်ကားလို့ဆိုပြီးတော့ပြန်ရေးပါတယ်ဖတ်တဲ့လူတွေကိုလိုပဲပြုံးပါစေရဲပါစေလို့မျှဝေခံစားနောက်အဲ့ဒီလူတွေကိုကျွန်တော်အော်နာလုပ်ချင်တယ်ဒီလိုဟာတွေကိုသူတို့တရားအလုံးတက်နေတယ်သိလေးစားဖို့ ကောင်းတာပဲကျွန်တော်ပြောရင်များကြီးပဲနောက်တော့ကျွန်တော်စာအုပ်တော့ရေးပြပါပြီသူတို့အကြောင်းနေအဲ့တော့ဘဝတဲကရရတဲ့စာပါပဲနောက်တစ်ခါသူများရေးတဲ့စာတွေကနေကျွန်တော်ဘဝတဲယူကြည့်တာကလေးရှိတယ်ပြီတခြားမဟုတ်ပါဘူးဗျာခုနပြောတဲ့စာရေးဆရာကြီးဣကြာကွေးပါပဲကျွန်တော်နဲ့ညီကိုလိုချစ်ခင်ပါတယ်တယောက်တည်းနေရှာပါတယ်ဆင်းရဲပါတယ်ကွယ်လွန်တော့ ကျွန်တော်တို့တင်းကျုံမဲ့လူတောင်မှနဲပါတယ်ကျွန်တော်တငယ်ချင်းဟိုကျွန်တော်တွေတော့ကြီးပါတယ်ငါးနှစ်လောက်ကြီးပါတယ်ချစ်လို့တငယ်ချင်းလို့ခေါ်တယ်သူနဲ့ကျွန်တော်မင်းနဲ့ငါနဲ့ပြောလို့ရှိတယ်ကျွန်တော်မိမမကြိုက်ဘူးကိုယ့်ရဲ့ငါးနှစ်လောက်ကြီးမင်းနဲ့ငါနဲ့ပြောတာငယ်ကြီးမှမကြောက်ဘူးလားမကြောက်ပါဘူးချစ်လို့ပြောတာပဲအဲ့လိုပြသူကွယ်လွန်းတော့ပန်းကွေလေးနှစ်ခွေပဲရှိတယ်တစ်
on ye bangui. Janoga Nami on ye, a bangui the queen below jar. Not down jar is here. Now with the queen, look be zama, could do a be was zama. Nami on a beauty. Then you roma be siya ye, bangui mobane. Yelle jalusi. Mohin ugly children, but some shibu siya ye. A bangui would not down. Munga chueva siya ye. Juyare, go low nine out. Swang of Bizat, Jodu Nadami Onga, Ka Kongzajine, Jodu Gurai Mounet. Janoga Ari Kong with Tambiro, Kavo Yong, Dine, Chiun Yoga, Mujin there, Nogani, Mu like da, Dua, Tana like da, Gua, the Nabu Kongabe, Tahu Sajidan in Mu, Muyen and Digonga, Belu, Ripo, Gorem, the General Labio Dire, a go, go, a go de. Angu Mabia. Oh, Jira Mamia, Mingu, not be out my jelly. 2 years, Sagali the book bar. Had that say is here, Jiba. Do I lape, say my lape, Maro? So say, if you quill at the quit. Do lape, Beludo, man of Madi. So say, Tali Bao. อีเป็ดเนี่ยโนซีริยาอีแท้ตอกบีนคุยแลจ้ะตัวอ๋ออีจากวยอ่ะเลยยอดละไหลตายีละไหลตาไอ้ห่านี้กูจะเอาหาดิตะโบจ้ะกูเลยดอดาสรแล้วกูรู้อยู่มาละเพ่ลูกดอมบ่ขอบาบุละเพ่ชูลูกชูราเล่แท้ขอเดชูมะจ่ายไอ้ห่านี้จนกูเนรามิงลาดูเคเป็นล้ํามาดั้นเปียเนาะอินเปมาละเพ่ใส่ลีดิตั้นซีลูกสิ แต่นี่จนเอาไอ้เนี่ยนี้แหละละเพ่ใส่ปิ๊ดตอกบาดิสวยรู้เลยอ่ะแซเนตาลิตูจนตีบาดิดีกองนอกตอกตอกเนี่ยเมยเบลูเผียวมาแล้วสายเสียจี้เนี่ยนบูอ่ะไม่เตยอูจนดีกองกูนอกฉินใส่ปอกตันเนี่ยอีกวยมาตะลุมาไล่เฮ้ยชูใส่อีเป็ดคุยแล้วตะแควกว่าไอ้ฉาเด็กก็จนเอาจี้ไปเปียวเนี่ยอย่าบาดิเผียวเสียกูลั่นมาดิ
ละเพ่ตะควะเฮ้โชเสกอีเป็ดขวยแลจาวบร้องไก่ซ้องจาวบร้องอ่ะทะเน่ถั่วดิไก่ก็ซ้องอย่าอู้มอีจาป่วยลวนละอ้อมมิดีกะเล่ผิดเสียสิเดมันเนต้ายย้อยสายิเสียหลุรินดาซ้อชิมาผิดเสียไม่สิบูอีจาป่วยอ่ะอานากုံมิเทินนี่ฮะဒီကောင်ငါရတာပဲအဲ့ဒီကလေးစီကဒါလေးကိုကျွန်တော်သင်ယူမှတ်သားထားတယ်နောက်တစ်ဆိုင်ရောက်ပြန်နေသူတို့ရွယ်ကလေးပါပဲသူ့ရဲ့နှစ်နှစ်လောက်ကြီးတယ်မေးပါလေဘယ်လိုပြောရမှလဲဆရာကြီးတဲ့ဒီကောင်တို့ဖြည့်လို့ဟိုကောင်လေးပြောတာပါထဲ့မှလိုက်ဖြောင်းချိုးစိတ်ဤပြည့်ခွေလဲဘရောင်းကိတ်ဆုံးกว่าအဲ့ဒီခြားတဲ့ကလည်းကျွန်တော်ကြည့်ပြုံးတယ်ရပါတယ်တဲ့ဖြောဆရာကိုလှမ်းမှာလဖေးတစ်ခွက်ဟေ့ချိုးစိတ်ဤပြခွေလဲကြောင်ဝရောင်းကိတ်ဆုံးတိုင်ဖက်ပလက်လန်းအော်ဇာတိတ်ကောင်းတာပဲတအားချိုးတဲ့ကိစ္စကိုတိုင်ဖက်ပလက်လန်းလို့ဒီကောင်ဘယ်လိုလုပ်စဉ်းစားတော့ကျွန်တော်မစဉ်းစားမိတာအမှန်ပါပဲဟိုကလေးတွေမြန်တော်လိုက်တာကွာသူပြောလိုက်တော့လည်းဟုတ်တယ်ခြိုလိုက်တော့กว่าတိုင်ဖက်ကိုပက်လက်လန်ရောဟာဒါလည်းကျွန်တော်ဒီကောင်းစီရတင်ယူလာရပြန်နေနောက်တစ်ဆိုင်ရောက်ပြန်နေသူတို့ရွယ်လေးပဲလို့ပြောရမှာလဲဦးလေးအင်းဒီကောင်းတော့ဖြည့်เสียမရှိတော့ပါဘူးရှေ့ကကလေးတွေပြောတာကျွန်တော်ကုန်တန်းစီလွတ်လိုက်တယ်ဖဲ့အောင်ခြိုစိတ်ဤပြခွေလဲကြောက်ဝရောင်းကိတ်ဆုံးတိုင်ဖက်ပက်လက်လန်กว่าအဲ့ဒီခြားတဲ့ကလည်းကျွန်တော်ကြည့်ပြီးပြုံးနေဗျဒီကောင်နေပြုံးရင်ကျွန်တော်ကြောက်နေရတယ်ချိုးဆရာကိုလှမ်းပါလေလဖက်ဤတစ်ခွက်ဟေ့ချိုးစိတ်ဤပြခွေလဲကြောက်ပြောင်းဆုံးတိုင်ဖက်ပလက်လန်မြောင်းရတဲ့ခေါင်းဆိုင်ဒီလောက်တောင်ချိုးရင်လာတာသေစမ်းกว่าစင်အဲ့ဒီစကလုံးนี่ကျွန်တော်ခုမှဖြည့်ပြောတာမရှိပါဘာဖြစ်လို့တော့ကျွန်တော်အဲ့စကလုံးนี่လုတ်ကိုမလုတ်တတ်ဘူးအဲ့ဒါလှဖေးဆိုင်ကကလေးတွေမှလုတ်တတ်တာဟိုဒီကောင်နေငါတယ်ตาရပဲသဘောကျတယ်ဆိုတော့ကျွန်တော်ထပ်မမာရဲတော့ပါဘူးထပ်မိုင်းသေးချင်းစိုးနဲ့သေးတွေပါသူတို့လုတ်ရင်ကိုယ်ခံရအောင်မယ်အဲ့ဒါကလေးကိုသဘောကျလို့ကျွန်တော်စာတပုတ်ပြန်ရေးတယ်ခေါင်းစဉ်ကကို့တဲ့ตาသောကလေးများကလေးရဲ့လူမြန်မင်းထင်မသေးလိုက်ပါနဲ့သူတို့မှာကိုယ့်ရဲ့သားသားတွေအများကြီးရှိပါတယ်ကျွန်တော်ဖတ်တဲ့လူကိုဗျာပြုံးပါစေရဲပါစေလို့မျှဝေခြင်းုံမကအတိကလေးတစ်ခုပေးခြင်းပါတယ်လူတိုင်းလူတိုင်းမှာကိုယ့်ရဲ့သားသားရှိတယ်အဲ့ဒါလေးကိုတတိရှိစေခြင်းပါတယ်အဲ့လိုမဟုတ်တဲ့ခါကျတော့ချိုးသောလူတွေဟာကိုအရာရာငါးသားလင်းသိငါသာလင်တော်ငါသာလင်တက်ငါမတပါခြားသောလူငါကိုဘယ်သူမှမမိဘူးအဲ့လိုငါဆွဲအတ္တငါမာနထောင်လွှားကြတယ်ငါကိုလာမကြောနဲ့မောသွားမယ်ငါကိုလာမချောက်နဲ့မှောက်သွားမယ်ငါကိုမထိနဲ့မီးပွင့်သွားမယ်ငါအကြောင်းမကောင်းမပြောနဲ့ငါအကြောင်းမကောင်းမရေးနဲ့ငါကိုဘာကောင်မှတ်တယ်လဲအိုးပြောလိုက်ကြတယ်လူတွေကိုကူကူတိတ်တော်တာပဲလို့ထင်ရင်မတော်သေးလို့ပါပဲအဲ့ဒါကိုထုတ်ပြီးတော့ပါပြောပြီဆိုရင်တော့အတော်လျှော်လို့ပါပဲများများကြွားဝါပြောရင်များများနှိမ်သွားပါလေဒါကလေးကိုကျွန်တော်ကသိစေခြင်းနဲ့သတိရှိစေခြင်းနဲ့ကလေးလေးတွေကိုယ့်ရဲ့သားတွေလို့ပြောချင်တာပါဒီအဲ့ဒီမှာဒါကိုမျိုးကိုမသိတဲ့လူတယောက်ကကောင်လေးတယောက်ရဲ့အိတ်ထောင်ထဲမှာတရားရန်အစ်စ်ကလေးထဲ့ထားတာမြင်တယ်အချောင်ရမလားလို့သွားနှက်တယ်ဟေ့ကောင်လေးမင်းနဲ့ငါနဲ့အမေးဖြေလို့ရမင်းမေးတာကိုငါကမဖြေနိုင်ရင်မင်းကို200ပေးမယ်ငါမေးတာကိုမင်းကမဖြေနိုင်ငါ့ကို100ပဲပေးတော့ဟိုတရားရန်အစ်စ်ကလေးလိုချင်လို့ကောင်လေးကပြောတယ်မလုချင်ပါဘူးဦးလေးယားဦးလေးကလူကြီးကျွန်တော်ကကလေးကျွန်တော်ရှုံးမှာပေါ့မရှုံးပါဘူးကွမင်းရှုံးရင်100ပဲပေးရမယ်ငါရှုံးရင်200တောင်ပေးရမှာပါကွလောက်ပါကွ
ကလေးကငင်းလို့ကိုမရဘူးအတင်းကြီးခိုင်းနေတော့နောက်ဆုံးကောင်းလေးကကဲအဲ့ဒါဆိုလဲကျွန်တော်အရင်မေးမယ်ဦးလေးရအေးပါမေးပါကွာတလိษံတကောင်ရှိတယ်ဦးလေးခြေထောက်က၃ချောင်းပါတယ်ဘလူနည်းနည်းခေါင်းစသွားနှစ်ချောင်းလည်းမဟုတ်လေးချောင်းလည်းမဟုတ်ဘာကောင်ပါလိမမြင်ဘူးကောင်လေးကဆက်ပြောတယ်ဂျိုးကလည်း၃ချောင်းပူဆိုးနေ ဘိုးကလည်းသုံးခုအမီးကလည်းသုံးချောင်းအဲ့ဒါဘာကောင်လဲဦးလေးပြောတော့ဘလူစဉ်းစားတယ်လှက်ပတ်အမျိုးမျိုးတွေးဘယ်လိုမှစဉ်းစားလို့မရအတော်လေးကြာတော့ကောင်လေးကပြောလေဦးလေးမသိဘူးကွာတဲ့ပြောယူတော့သူစကားနဲ့သူဆောင်ကြီးအောင်ကြီးငွေနေရာထုတ်ပေးတယ်ကောင်လေးကပြောတယ်ဦးလေးမေးလက်မေးတော့ဘိုးလူကအခုနကောင်လေးမေးတဲ့ကောင်ကိုမကျေနပ်ဘူး သိချင်တယ်အဲ့ဒါဘာကောင်လဲမသိဘူးတဲ့ပြပြန်မမေးတော့ဘူးကွာတဲ့ခုနမင်းပြောတဲ့ကောင်မင်းငါပြန်မေးမယ်အဲ့ဒါဘာကောင်လဲပြောကောင်လေးကသွေးထောင်နဲ့တရားတော်လေးထုတ်ပေးလိုက်ရော့ကျွန်တော်လည်းမသိပါဘူးကလေးသွားနှက်တဲ့ကောင်တရားရှုံးသွားတယ်ဘာကြောင့်မလို့လူတွေဟာ ကိုနေရာကလေးမှာကိုသိတာကလေးရှိပါရဲ့သူ့နေရာမှာကြတော့သူသိတာတွေအများကြီးပဲအဲ့လိုမမှန်ကန်ကန်နားလေရင်အသင့်သင့်ရင့်ကျက်ပြီတဲ့အဲ့ဒီလူတွေကမကြွားရဲတော့ပါဘူးသူများကိုလည်းအထင်မသေးရဲတော့ပါဘူးကိုကိုကိုလည်းအထင်ကြီးပဝင်မြင့်မဖြစ်မိတော့ပါဘူးလို့ဒါကလေးကိုစာချစ်သူများကိုအသိပေးချင်ပါတယ်သတိပေးချင်ပါတယ် လူတိုင်းလူတိုင်းတော်ကြပါတယ်လို့ဒီလိုနားလည်ပါလို့ပြောချင်ပါတယ်ကျွန်တော်ကနောက်တစ်ခုဆရာတော်ကပြောပါတယ်ကလေးတွေလည်းပါပါတယ်အသည့်အလိမ္မာဉာဏ်ပညာတစ်ခုခုရရင်ဒီပွဲလောက်ရတာတန်ပြီလို့ပြောပါတယ်ကျွန်တော်ကိုယ်တိုင်ရဲ့ဘဝအတွေ့အကြုံကလေးနဲ့ပြောချင်ပါတယ်ကျွန်တော်ကငငယ်တုန်းက ညံ့ပါလေရှော်ပါလေဖျင်းပါလေဘာကြောင့်ညံ့လို့ဆိုရင်ကျွန်တော်မှာတိမ်ငယ်စိတ်အကြီးကြီးရှိပါလေလူတိုင်းကိုပြောချင်ပါလေမင်းတိမ်ငယ်ပြီဆိုရင်တော့ညံ့ပြီလို့သာမှတ်လိုက်တော့တသက်လုံးနှိမ်သွားလိမ့်မယ်ဖျင်းသွားလိမ့်မယ်မှန်တော့တိမ်ငယ်စရာလူတိုင်းမှာရှိပါလေကျွန်တော်ဘာဖြစ်လို့တိမ်ငယ်တော့ဆိုတော့ကျွန်တော်ရွာကလေးကဘိုးစစ်ငင်ဆိုတဲ့မြို့ကလေးနဲ့ဒီ 6 မိုင်ဝေးပါလေလယ်သမားရွာကလေးအင်ဂျီတရာလောက်ပဲရှိပါလေတရွာလုံးလယ်သမားပါပဲကျွန်တော်အဖေကလည်းလယ်သမားပါပဲကျွန်တော်တို့မှာကိုပိုင်လယ်ကလေးရှိတော့ထမင်းနဲ့မှန်စားရပါလေလယ်သမားကမချမ်းသာပေမဲ့ဆန်ရှိပါလေစီရပါလေညာကင်းကပဲထွက်ပါလေအဲ့ဒါဆိုရင်စားလို့ရတာပဲသို့သောကျွန်တော်9နှစ်သားမှာအဖေကွယ်လွန်သွားပါလေအမေ 24နှစ်မှာမုတ်ဆိုးမှဖြစ်မလုတ်တဲ့မကင်တတ်တော့လေယာစီးပွားကလေးပြက်သွားတယ်ကျွန်တော်ကိုဖေကြီးနဲ့အမေကြီးကခေါ်ယူပြီးတော့မွေးစားပါတယ်ဖေကြီးကတော့အဲ့ဒီရွာကလေးမှာသူတယောက်ပဲလယ်သမားမဟုတ်တာဘာလို့ဆိုဖေကြီးကမူလာရန်ကျောင်းအုပ်ဆရာကြီးပါပဲသူကမူလာရန်ကျောင်းအုပ်ဆိုလို့သူ့မှာလက်ထောက်ကတော့တယောက်မှမရှိပါဘူးသူ့ဘာသာတယောက်แท้အုပ်နေရတဲ့ကျောင်းပါပဲ ဖေးကြီးကြောင်ကလေးကလည်းသေးသေးပါပဲဒီရှေ့တခန်းစာလောက်ရှိပါတယ်ပုံနာမှာကလေး20လောက်တငယ်ရန်လေးတင်မုံကြီးတစ်ချက်ထောင်ထားတယ်တင်မုံဆိုလို့လဲကောင်းကောင်းမဟုတ်ပါဘူးသူ့ပြပေါင်ကွတ်ထားပါတယ်ဒီဘက်နာမှာကလေး17လောက်တင်မုံကြီးတစ်ချက်နဲ့တငယ်ရန်ကြီးဒီနာမှာကျတော့ပထမတန်းကလေး16လောက်ဒီနာမှာဒုတိယရန်16လောက် တတိယရန်ကျတော့6ရောက်ရှိတော့တယ်စရုပ်ထရန်4ရန်ကျတော့2ရောက်ရှိတော့တယ်ကျွန်တော်တို့เจ้าကလေးမှာတငယ်ရန်လေးပဲလူများတွေအတန်းကြီးသွားလေလူနည်းလေးပဲဘာဖြစ်တာတို့ကျွန်တော်တို့ရွာလယ်သမားတွေကဒုတိယရန်လောက်အောင်လို့သေစားရှင်းစားဖတ်တတ်ရင်တော်ရော့ပေါ့ကျောင်းထုတ်သွားကျွဲကျောင်းခိုင်နွားကျောင်းခိုင်နေကျွန်တော်တငယ်ချင်းတွေအဲ့လိုနီးနဲ့ညံကောင်းမာရက်နဲ့လေရဲရတဲ့ရောက်သွားကြ
ဒီတရံနဲ့တရံနဲ့ဘာမှကာထားတာမရှိပါဘူးကာလို့လည်းဘယ်ဖြစ်မလဲဆရာတယောက်ထဲခလဲကောင်းကထိုင်ကြည့်ရင်တန်းအားလုံးကိုမြင်တယ်ဖေကြီးကကြည့်နေငြိမ့်နေသို့သောဖေကြီးကပထမတန်းကိုသွားစာပြလို့ရှိရင်နှုတ်ကြောပေးလိုက်တဲ့တတိယတန်းကောင်ကြီးတောက်တဲ့မုံနဲ့ဆွဲခုတ်ကုန်ကြပြီညံပွဲချတဖေကြီးကတတိယတန်းကိုပြေးပြီးတော့စူပြောဖြင်းနေလို့ရှိသေး နောက်ကျော်ပေးလိုက်တဲ့ဒုတိယရန်ကောင်နေနှစ်ပန်းချပြန်ပြီဒုတိယရန်ပြေးရပြန်ပြီဖေကြီးခမညာကျွန်တော်ထင်ပါတယ်စာသင်ရတာကနည်းနည်းရန်ပွဲဖြင်းရတာကများများဒီကြောင်းကလေးမှာကျွန်တော်သိကြိုက်တာတခုရှိပါတယ်ဘာလို့ဆိုတော့စာမေးပွဲလုံးဝမရှိပါဘူးအလွန်ဟန်ကြပါတယ်ပထမဆန်းလည်းမရှိဒုတိယဆန်းလည်းမရှိ အတန်းနဲ့စာမေးပွဲကြီးလည်းမရှိပါဘူးနွေရာသီသူများကြောင်းနေပိတ်ရင်ကျွန်တော်တို့ကြောင်းလည်းခတ်တီတီနဲ့ပိတ်လိုက်တာပါပဲစာမေးပွဲတွေပြီးသွားတဲ့သဘောပါပဲကြောင်းပြန်ဖွင့်တဲ့ခါကျတော့ဖေကြီးကဟိုပရင်းမောင်နာကကောင်းနေဒီစပွဲနာကိုရွှေ့လိုက်တန်းတက်သွားတာပါပဲဒီစပွဲနာကကောင်းနေကောင်းရင်ပေါက်ကိုသွားလိုက်လေရန်ရောက်သွားတာပဲတယောက်မှလည်းမကြပါဘူး ဘယ်ကြမလဲဖြေမှမဖြေရတာပဲအေးမင်းကထွက်သွားရင်တော့နှစ်တန်းထွက်နှစ်တန်းမရဘူးသုံးတန်းထွက်သုံးတန်းရမယ်မထွက်ရင်တော့မင်းလေးတန်းရမယ်အောင်သာမမေးနဲ့ဖြေရဘူးအဲ့လိုနီးနေကျွန်တော်ကလေးတန်းရောက်သွားတယ်ဗျကျွန်တော်လေးတန်းရောက်တဲ့နေ့ကျတော့ဖေကြီးကဒီနှစ်လေးတန်းကစာမေးပွဲဖြေရမယ်တဲ့ဩတသက်လုံးမဖြေဘူးတဲ့စာမေးပွဲဘယ်လိုဖြေရမှန်းလည်းမသိ အဲ့ဒီနှစ်ကစတယ်တဲ့လေးတန်းကဘုတ်စစ်စာမေးပွဲကိုเจ้าကိုမဖြေရဘူးတဲ့စင့်ငိုင်မျိုးပေါ်ကအစိုးရထက်တန်းเจ้าကိုသွားဖြေရလေးတန်းမသွင်းနိုင်ရင်ဆရာကြီးကိုထုကြေလွာတောင်းမယ်အရင်ကတော့ဖေကြီးကသူ့အတူနှစ်ယောက်အောင်လိုက်လေးယောက်အောင်လိုက်နဲ့သူ့လေးတန်းအောင်စင်းတွေထွက်နေတာပဲအခုတော့မရတော့ဘူးသွားဖြေရတယ်အဲ့တော့တစ်ခါမှမဖြေဘူးတဲ့စာမေးပွဲမှာကိုเจ้าလည်းမဟုတ်ဘူးဗျာ
ကျွန်တော်တို့เจ้ามาเลี้ยงเจ้าหน้าเลยเมียๆซาๆบาเป้จนเตี่ยวแท้สิบาตัยเมนบ่ตัยเมนเป็ดตองไม่สิอูตะเพจี้จောက်ดตั้วผีสู่တော့ผีอ่ะบาดิผีไล่ดละจนเอาตั้วดิเปียไอ้นี่ก็จนเราเจ้าเนี่ยเลี้ยงอองแจกก็ยานุ้งพี่บาเป้ตี่ยวแท้ผีล่ะตี่ยวแท้อองเนาะยานุ้งพี่บ่สิ่งไหนမျိုးบ่นำแมจี้เจ้า50เนี่ย4หยกตัวเนี่ย50อองเนี่ย4หยกจ้ะเราเจ้าหมู่อองแจ่ไม่มีบาวกู้เสร็จเนี่ยหนุ่มแม่สิเพียยะตบอจ้ะเมียเมียเจ้าตั้วเตะอ่ะเมะเตะเราเองเมียเจ้าตั้วเตะตาติ๋ยวมาเราอยู่ไม่ใช่บาวเป้สิมะเลยเปียช่องใหม่สรุปตั้วเปลี่ยน 20ကိုစာတက်စေခြင်းနဲ့တဲ့ဘိန်းကလေးတစ်စင်းဝယ်ပေးမယ်တော်တော်ကျွန်တော်ကံမကောင်းမှုပြကျွန်တော်လေးတန်းအောင်တဲ့နှစ်မှာဖေးကြီးကအငိမ့်စားယူရတယ်လာကမရှိတော့ဘူးလာကမရှိတော့သူ့မှာဝင်ငွေမတိုးတော့ဘူးအရင်စုထားတဲ့ငွေကလေးနည်းနည်းနဲ့ဘိန်းကလေးတစ်စင်းရအောင်လိုက်ရှာတယ်ရလာပါတယ် ဘင်းကဆိုင်သွားဝယ်လို့ရတဲ့ခက်မဟုတ်ဘူးပြ။ဟိုရွာဒီရွာရောက်မဲ့လူလှဲ့ရှာရတာ။ရလာတဲ့ဘင်းကလေးကငွေအားနည်းလို့အတော်အိုးပါတယ်။အလောက်မြန်အိုးတော့ကျွန်တော်အဲ့ဒီတုန်းကနေခုဒီတော့ရောက်တဲ့အထိအဲ့ဒီဘင်းလောက်အိုးတာတခါမှမတွေ့တော့ပါဘူး။ကျွန်တော်ဘင်းလေးတစ်စင်းလုံးမှာအယောင်လက်တနေရာတနေရာမှမရှိပါဘူး။လက်ကင်မဲမဲလေးပဲ။ แม่มาปอดตันจี้ฤทธิ์เนี่ยกุยแม่บาดิสะบุ๊ดตันตะช้องมะจั่นอกแม่บาดิตะเนียเอาอย่างอย่างเล็ดเนี่ยกูชาตื้นลองเยซาจี้ฉะเย่เด้อะร่อดีบิ้งเล่เปียบิ้งโอเล่กูเว้เป้เด้อภีจี้เย่เจซูกูปอดตันอองเปียดาหมอบบายูเตซัวชิโคกระโดดบาดิไอ้บิ้งเล่กูจโนตึกฉิบบาดิ ဘလောက်ချစ်တော့ညအိယာဝင်တိုင်းဝင်တိုင်းတခါတခါနမ်းပါလေ။သာရေးဆရာစိတ်ကူးရင်လားမဟုတ်ပါဘူး။တကယ်နမ်းပါလေ။
ဘယ်နာနန်တော့ဟိုးလက်ကင်ဆုံးကဝက်ဦးမဲမဲလေးနမ်းပါလေအခုလို့ဆောင်းနှင်းဆိုရင်အေးဆက်ဆက်မာကြောကြောပါပဲနန်းလို့မကောင်းပါဘူးကောင်းကောင်းမကောင်းကောင်းကျွန်တော်သူ့ကိုချစ်လို့နမ်းပါလေကျွန်တော်တသက်မှာပထမဦးဆုံးရတဲ့ဆက်ဘိန်းပဲဓွာလေးကိုကျွန်တော်ဒီဘိန်းလေးစီရင်ဒီဓွာလေးကကလေးတွေအကုန်ထွက်ကြည့်ပါလေကြည့်မှာပေါ့တရွာလုံးမှာဒီဒီဇင်းရှိတယ် ဘိန်းကလေးနဲ့ဘိန်းကိုတဲ့လက်ကင်ကလေးနဲ့မလဲအောင်ထိနေနေကွာတော်လိုက်တာကွာသဘောကျပြီချီးမွမ်းနေကြတယ်ကျွန်တော်ကလက်တစ်ဖက်တောင်းလှုပ်ပြလိုက်သေးကြွားချင်တာကိုကို့ရွာတော့ကိုဘိန်းကလေးနဲ့ဟုတ်လို့စင့်ငိုင်မျိုးပေါ်ကြောင်းကြတော့ဗျာလေးတန်းအောင်နဲ့သာသမီတွေကိုသူတို့မျိုးပေါ်မိပါတယ်ချမ်းသာတာပေါ့ရလေးဘိန်းဟန်ပါဘိန်းအသစ်တွေဝယ်ပေးကြတယ် သူတို့ဆက်ဘိန်းတွေကနေရောင်နဲ့စီးသွားရင်တပြောင်းပြောင်းတလက်လက်နဲ့ကျွန်တော်ဘိန်းကတော့ဘာရောက်မှမထွက်ကျွန်တော်ကဆင်းပြေအောင်တွေးတတ်ပါတယ်ကောင်းတယ်လို့ငါဘိန်းကနေရောင်နဲ့စီးသွားရင်ဘာသူမျက်စိမှဒုက္ခမပေးဘူးဘယ်ပေးမလဲအယောင်မှမထွက်တာပဲဘိန်းချင်းရှင်တော့ကျွန်တော်ရှုံးပါတယ်အဝတ်စားချင်းရှင်တော့လဲရှုံးတာပဲဗျာ ချုပ်မှာပေါ့ဘိန်းကအိုးလမ်းကကြမ်းတတိုင်းတိုင်းလဲလဲရင်လဲမသက်သာပါဘူးဂျွန်ပြစ်ကြဖုန်လေးကပေးဆက်တနစ်သားလောက်ပေါ့ကျွန်တော်မငိုပါဘူးငိုရင်လဲချော့မယ်လူမှမရှိတာပဲငိုတယ်ဆိုတာချော့တယ်လူရှိမှငိုလို့ကောင်းတာဗျမရှိတော့ကျွန်တော်ဖုန်လေးတွေခါပါတယ်လူလဲထထပ်ပြီးတော့စီးပြန်နေတော်တော်လေးစီးပြီးတော့တိုက်ပြန်ပြီဒိုင်း လွင့်ကြပြန်ပြီဖုန်နေပေးပြန်ပြီခါပါတယ်သုံးချိန်လဲတော့မခါကျင်တော့ပါဘူးခါရင်လဲနောက်တစ်ခါပြန်လဲဦးမှာပဲမြို့เจ้าနာကြမှာအကုန်ပေါင်းခါတော့မယ်အဲ့ကြတော့လေဗျာချွေးနဲ့ဖုန်နဲ့ကတ်တော့အင်ကြီးလေးတွေကပေလို့နွမ်းလို့ပါပဲသူတို့မျိုးပေါ်เจ้าသားတွေကတော့ဘိန်းကကောင်းလန်းကကောင်းเจ้าနဲ့အင်ကနီး အင်ဂျီမီးဘူးကြဖြူဖွေးလွှတ်လို့အရေးအယောင်ချင်းဘယ်တူပါမလဲပိတ်စာချင်းတောင်မတူဘူးသူတို့ပိတ်စာတွေပိုကောင်းပါတယ်ကြောင်းစိမ့်လုံရင်းတွင်လဲသူတို့လုံညီလေးတွေပိုစိမ့်ပါတယ်ကျွန်တော်တမင်လိုက်ပြိုင်နာမဟုတ်ပါဘူးမသိမသာရှိုးလိုက်ငင်းနေတာပဲရှုံးမြင်ပြီလို့မုံဘိုးရှုံးတာပဲအဖွားကကျွန်တော်တနေ့မှတမူးပဲပေးနိုင်တယ်အဲ့တော့မူးခက်မက်ခက်ပြ တမတ်ဆိုရင်ခေါက်ဆွဲတော့မုန်တီတော့လက်တော့ဆုံကုံစားလို့ရတယ်တမူးမကတ်နိုင်ဘူးဘာစားရတော့ကျွန်တော်တို့ညာတလေဂျုံစီကိုထက်ညက်နဲ့ပြစ်နေအောင်ဂျိုးအုံးသေးဆံမုန်လေးဖြူထားတမူးဘိုးစားရင်တပကံနေဘူးပဲဖိုက်ကိုကားသွားတာပဲတနေ့လုံးမစားတော့ပါဘူးကျွန်တော်နေတိုင်းဂျုံယူတစ်ခွက်တစ်ခွက်မှန်မှန်တီးရပါတယ်ဟိုးအသက်ကြီးလို့ ကျမ်းဖန်ကံကောင်းနေပြန်ပြီအဲ့ဒီဂျုံစီးနဲ့ထညက်ကိုကြိုထားတာဟာတဲ့ကလေးရွယ်လူငယ်တယောက်တည်းခွန်အားဖလားဖြစ်စေတယ်တဲ့ကျွန်တော်အရာ၆ပေရှိပါတယ်အဲ့ဒီဂျုံယိုတွေဂျေစုပါမာပါပဲကိုလက်တော့စုံနေပါတယ်စားတဲ့ကောင်းနေဝန်းလျှောနိုင်ပါတယ်ကိုမစားနိုင်တော့လဲအဲ့လိုပြောရတာပါပဲ မုံဘိုးချင်းရှင်တော့လေကျွန်တော်ရှုံးနေဗျာကဲအဲ့ဒါတွေရှုံးရင်ကိစ္စမရှိပါဘူးစာကြမင်းအတိုင်ပြီးတာပဲစာကြလေကျွန်တော်ရှုံးတာပါပဲရှုံးမှာပေါ့အဖေကြီးကြောက်မှာအတန်း၆တန်းရှိတာမှဆရာကဘယ်နှစ်ယောက်တုံးတစ်ယောက်တည်းနော်သူတို့မျိုးပေါ်ကြောက်မှာကလေးတန်းကဘုတ်စစ်ဟေးရေးကြည့်တယ်ကွာ ၆ဘာသာရှိရင်ဆရာမ၆ယောက်တင်တာဗျတင်ချာကျွမ်းတဲ့ဆရာမကတင်ချာကို special တင်တာဗျပုံဆွဲကောင်းတဲ့ဆရာမကပထဝီတင်တာပုံပြောကောင်းတဲ့ဆရာမကမြမသားတို့တမိုင်းတို့တင်တာသူတို့ကဗျဆရာဆုံးလင်းနေနေတင်တော်ကျင်တိုင်းတော်တက်ကျင်တိုင်းတက်လေးရန်အောင်ငါရန်တက်ကျွန်တော်ကအဖေကြီးကြောင့်မှရံပွဲဖြစ်နေရတဲ့ကြောင်း အဲ့ဒီကနေလေးရန်အောင်ငါးရန်တက်တခုနဲ့ရှင်ထိုင်မိကြတယ်၃ယောက်တူတူပဲလို့ထင်တယ်
Tin cha siama wen la ma ma du man ti ba de. Siama ga pauk sa pi. Pi tha de pauk sa go de. Tong jet twa ni ne twa ba de. Tong jet ma ti bu. Phe ji chaung ma tong jet twa ni ma si bu. A paung nout myauk sa be si de. A da ne chan lo le nan aung la. A lo ka le so lo ko nyam mi ta mya twe ji. Tong jet twa ni so da ta cha ma houk. I'm a dread dying, don't get yakan yam and knee way. Yak ma chowdo, Rebecca gong jia, digonga, new jonga owner, dread that day, cold dread. Eddie gong of yajan on chimanti than it. Jogong in a big way like Machik Machai who it. Oh, Machai Machi who bought Kalema and Mana Shiad. But don't jay my chowdo, Yabeka gong jia, new jonga owner. Eddie gong Libya, General Jim Mantidan, Digoni cut that Libya. Bala Savia Glee, Tom Blake, Uber Mandred, Mamiaro. Sacha Dumia, to the Dang, the Mineru, Yoja Marie. Eddie Nea, General Boago, the Situ, Yabi, Tozoga, Biore, Genoma. The Inge, Gigi, Shire, Sora, Eda Babe, the Inge Libya. She male, a name, Moses, Shira, Bo. Nanadama, Pigwalune, Penin Shen or Show, Wachin Shen or Show, Mumbole Show. Sama Shona, up yet, so my be. Oh, Nadim Yoba, my John Nam Yahu. By the Kuma, me bala. Duro di Mari, Saza Yaya, Dalon Yago, eat. Nadi Duro, oh, my, the tin navy, silly eat. Eddie Lu, do you like Bido? Angi Dwari, John Lemon, Nijano Babubia, a pay ye jolly, send me up. Eddie ma. สาแล้วจนไม่조사จนอุบยะ조사ยินแล้วตรุโลกก็มีมาหมดกูต้อมมามวยเด้งาหามิ้วมามวยเด้ตรุโลกญานแล้วไม่ก้าวไอ้หลุเทนพี่တော့จนสาไม่조사တော့บาบูจนรู้จ้องว่าละสินสาไม่เว้เสร็จละบัดสาไม่เว้จนตะค้ามาไม่อ่องบูบาบูลาไร้จะบาดชอบบาตาผีอ่ะอเมเรนเลบาตาจะบาดตื่นชาไดงันจะบาด ပဲဥတွေပါတယ်ပေါ်ကျင်တော့ကျင်ပါပဲမြန်ပါတယ်ကျွန်တော်တို့တမ်းမှာလူ60ရှိတယ်ကျွန်တော်ရဲ့ position အဆင့်ကဘယ်လောက်မှရှိတော့50နှစ်နောက်မှရှိပါတယ်တဝက်ထိမလာဘူးပါဘူးကျွန်တော်နောက်မှကျောင်းပြေးနဲ့ကျောင်းပြက်ပဲရှိပါတော့တယ်ခက်ညံ့ညံ့ကျွန်တော်ပါပဲအတန်းထဲမှာပထမဒုတိယတတိယတခါမှမရဘူးပါဘူးကျွန်တော်မှတ်မိပါတယ်ကောင်မလေးနှစ်ယောက်နဲ့ကောင်လေးတစ်ယောက်နဲ့ ไอ้ตูรู้ต้องหยอกไปอแลแลเนี่ยลุกไปยูนี่จ้ะยูบ่ดาตูรู้กฤษะเว้ยกูเนี่ยบ่าใส่น่ะแม่ลุกเดี๋ยวตูรู้มนาลูใส่แล้วไม่ใช่บ่าวลุจินใส่แล้วไม่ผิดบ่าวกูบ่าตากูเลเซ่เนี่ยน้องมาเอเซ่ๆนี้นี่ล่ะขัญญัญญะดูบ่าเว้ยเออกานเหลียวซาเปียจนเมียนมาซาเล่ตะบาซาတော့ไม่ซูลาไร้นะบาซาอ่องเนี่ยแท้มาเมียนมาซา တိုင်ကံပါတယ်တနေ့မြမသာဆရာမကတန်းနဲ့ဝင်လာပြီးတော့တင်မုံကြီးပေါ်မှာကဗျာကလေးနှစ်ချောင်းရေးပေးပါတယ်ရိုးနှကောင်းထနှုံးပင်းကြီးနှောင်းကလွမ်းအောင်ကူချွဲပတော်ဖြူစာလူရေးတော့ပန်းတော်ဖြူပင်းမြက်ကမြေစာထူးလာတယ်ဖိုးတောင်သူတဲကျွန်တော်တို့မြမသာဆရာမအဲ့ဒီကဗျာကိုတဲ့တင့်လျော်ရာခေါင်းစဉ်တက် แต่แม่นากะสาสีก้มมาโอ้จนเราลุกตัดดิเฮ้ยเฮ้ยกูโจโจอ่ะไปลูกกองเล่ดิฮ่าမျိုးบัวกองโจไม่ตีวจนหล่นเมดิเฮ้ยเฮ้ยกูโจโจอ่ะไปลูกกองเล่ดิฮ่าမျိုးบัวกองโจไม่ตีวจนตีดาบ่จนเราอ่ะมาโจ2กองเบกะอ่ะอุ้ยไล่สิดาเว้ฮ่าเฮ้ยจนตุโลมันกัดตัดฟูโจสรว่าแง่ๆ โคลောက်ရှိတယ်လေလက်ပြီးမှာပျောက်ပျောက်ကလေးတွေနဲ့တကူးကူးမိတာဂျိုးဘောကွညာဘက်ကဗလာစာဘက်ထောင်းနေကောင်လဲပြဿနာတက်နေတယ်ကျွန်တော်လှမ်းမေးတယ်ဟဲ့ဟဲ့ထနှောင်းမင်းညီနှောင်းနေပါလေရှိလို့လားဟိုးရှိတာဘောကွတို့တော့ကလူတွေကမင်းသစ်ပင်တွေကိုဆွေးမျိုးဆက်ထားတာဗျညောင်မင်းမောင်းနှမတွေထန်းကြီးအကိုတဲ့ထနှောင်းမင်းညီနှောင်းနေရှိတယ်ကွ ชื่อคงอ่ะกองอ่ะมายจ้อยเนี่ยหล่นเมนี่ดิเฮ้ยโอ้ปั้นหนอผู้สรว่าเบลูเปลี่ยนแล้วดิอเมญญีลาดิ
Oh, Pemia, Malemia, Mia. Bro, you, bro, you.